လူတယောက်ရဲ့တန်ဖိုးဆိုတာပွဲတွေပညာတွေမဟုတ်ပါဘူးစာနာတတ်တဲ့နှလုံးသားကိုငြိမ်တတ်တဲ့လက်တစ်စုံအကောင်းမြင်တတ်တဲ့မျက်လုံးတစ်စုံကသာလူတယောက်ရဲ့တန်ဖိုးပါအသက်တွေကြီးလာမှကုသိုလ်ကောင်းမှုတွေလုပ်မယ်တရားအထုတ်မယ်လို့ဘယ်တော့မှစိတ်မကူပါနဲ့လေ့ကျင့်မထားတဲ့စိတ်ကုသိုလ်ကောင်းမှုမရှိတဲ့စိတ်အသိပညာနည်းပါးတဲ့စိတ်ကအသက်ကြီးလေလေပို့ပြီးတော့ဆိုးလာလေလေပါပဲမကောင်းတာတွေလုပ်မှမကောင်းတာတွေပြောမှမကောင်းတာတွေကြံမှရှက်เสียကောင်းတာမဟုတ်ပါဘူးကုသိုလ်ကောင်းမှုတွေကိုကောင်းမှန်းသိပါလျက်နဲ့အကျိုးကြီးမှန်းသိပါလျက်နဲ့မလုပ်ဘဲနေရင်လည်းပဲရှက်เสียကောင်းပါတယ်ကိုယ့်အပေါ်မကောင်းတဲ့သူကိုအနိုင်ယူခြင်းနဲ့ဆိုရင်မြတ်စွာဘုရားကသူ့အပေါ်ကိုကောင်းခြင်းဖြစ်တာအနိုင်ယူပါတဲ့အနိုင်ယူမိမမားစေနဲ့ကိုယ့်အပေါ်ကိုမကောင်းတဲ့သူကိုအနိုင်ယူခြင်းနဲ့ဆိုရင်မြတ်စွာဘုရားကသူ့အပေါ်ကိုကောင်းခြင်းဖြစ်တာအနိုင်ယူပါတဲ့အနိုင်ယူမိမမားပါစေနဲ့တဲ့ပြုံးပြတဲ့အခါဖြူစင်ရမယ်ပြောတဲ့အခါမှာမူသားကင်းရမယ်ပေါင်းတဲ့အခါမှာဟန်ဆောင်မှုတွေကင်းရမယ်တကယ်တော့ဘဝမှာရလာတယ်ဆိုတာ